Today's scripture reading is from the book of Hebrew, chapter 11, verse 4. By faith, Abel offered God a better sacrifice than Cain did. By faith, he was commended as righteous man. When God spoke well of his offerings, and by faith he still speaks, even though he is dead. Chapter 11, verse 39 to 40. These were all commended for their faith, yet none of them received what we had been promised. Since God had planned something better for us, so that only together with us would they be made perfect. 是当然了，阿怕就是先，别的行业打的那哈，你们他妈鸡妈菜哇，特别乱了吧？伊，就那不出人路，咱们伢那片汤圆铺也没太沾吧，阿蛮新鲜，就那蛋也没沾奶嘛，古罗，没太沾，不沾奶那家伢呢，一个都把我们伢全体洗了，那你得不要也撇死了木吧？ 表多是干的，生龙江西，滴滴的话，许多那你得培养，也必须把面讲，必须拿满来，下边话伊，阿弥。就是比如来唐北吧，喏，今天阿培养没有，没许多，我们说来留的，来牛汤嘛。No, anybody who have no father and mother pass away? Raise up the hand. Okay. Okay. A pee, a pee, a pee, don't see the way, see the way, let you talk. Okay. A pee, she did it, a maybe she don't let you talk. Okay. A pee, oh, me, oh, she did it, let you talk. Okay. Thank you. Jesus did it. General Bajan, be honest with all. Didn't you, Andy, do say, yeah, memorial service? No. No, not only for the Andy Dosselli family, no, but also for us. Because, They still speak, no, through us, by us. He was dead. He still speak. Abila. Memorial Sunday, Memorial Day, brother, chale. Mila na sakku ma chale. For those who people stand for the righteous. No, Amandia Dwe, Taipu, Mino Mati, Dwale Ludi, Marun Nangan Dwe,
အသက်ဆုံးပြီးတော့မှတိုင်းပြည်တဲ့ကာကွယ်သွားတဲ့လူတွေငါတို့ရဲ့ဘိုးဘေးတွေတည်သွားတဲ့လူတွေအတွက်အောက်မေ့တရရတဲ့အမတ်လက္ခဏာပြုဖို့အတွက်သူတို့အမေရိကန်နိုင်ငံကနှစ်ဆက်ကိုရနေမေလာမှာမယ်မိုရီယယ်ဒီကိုတည့်ရသူတို့ဂဇက်တဲ့ဟော်လီဒေးလုပ်ပြီးသူတို့ကျင်းပလူတယောက်ကဘဝမိတဲ့လူဆိုဘယ်တော့မကောင်းဘူး ဟစ်ဆွေပြောက်သွားတဲ့လူဆိုဘယ်တော့မကောင်းဘူးเนาะကြားတင်ရင်တရေကြံတဲ့လူတွေနာမည်ကြံเนาะဒီနေ့လောကမှာနာမည်ကြံပြီးတော့မှအသက်ရှင်သွားတဲ့တာသမီတွေအတွက်ねပြန်လဲအောင်းမေသတိရဆိုတာသူတို့ကိုကျွန်တော်တို့တချင်ချင်းတနေရာမှာရောက်နေလို့အမြပေးတန်းဝေပြီးတော့သူတို့တွန်းအားပေးနေတဲ့ဘုပြုကိုယ်ွယ်ခြင်းမျိုးမဟုတ်ဘူးเนาะဆုတောင်းဝဲမဟုတ်ဘူး ဒီနေ့မေမိုရီယယ်ဆာဗစ်ကိုကျွန်တော်တို့အနေနဲ့ကြည့်အောင်เนาะကျွန်တော်တို့ကျေးဇူးတော်ချီးမွမ်းခြင်းကို reason အမျိုးမျိုးနဲ့ကျွန်တော်တို့အများကြီးလုပ်တယ် we celebrate all thanksgiving for all many purpose ကျွန်တော်တို့ရည်ရွယ်ချက်အမျိုးမျိုးနဲ့ကျွန်တော်တို့လုပ်ကြတယ်เนาะ for example birthday thanksgiving လို့ကျွန်တော်တို့ချီးမွမ်းတဲ့ခါမှာမွေးလေးရှင်ကိုယ်တိုင်ကျွန်တော်တို့လည်းမှာရှိတယ် physically present. The center of Thanksgiving is the person who celebrates his birthday. No? Munishing Koran Janrelema, Tuitan and Shinni. Tuto Wansu Taumwejari, Tugu Mita Pujari. The object of Thanksgiving is him. Tugu Ranga, Jesu Chimwanje, object, Adiga Malekna. Bongsong Yema to party, Adiga party, physically present. But they did not achieve one thing. Only individual. No? Individual concept of Thanksgiving. But they Thanksgiving. Didn't memorial Jarolu Mobu? No? Memorial alone in there, Chima. Memorial alone in there. The object of memorial Thanksgiving is not really present in us. Chanoshima, physically present in Roma Mishibu. ဒါပေမဲ့ဘာအနေနဲ့ရှိနေလဲစပရစ်ချယ်လီနော်ရှိနေတယ်ကျွန်တော်တို့ရဲ့အဖေမိတယ်ဘာကြောင့်လဲကျွန်တော်ရှိနေတယ်သူတို့ရှိနေတယ်ဒါဒါဒါနော်အောင်းမေသတိရတာကိုရုပ်ဝါဒဆန်ဆန်ကြည့်ရင်တော့ဟာငါအဖေအဲ့ချင်တော့ဆေးကောင်းလေးမိလိုက်တော့ပျောက်မှာပဲဒေါ်ဆယ်လီပြီးခဲ့တဲ့နေ့ကကျွန်တော်သားမင်းဒီမှာမွေးနေ့ကျေးဇူးတော်ချီးမွမ်းနေတော့ဒေါ်ဆယ်လီဟိုမှာ ရင်ဘတ်မှာဆို့ထားတဲ့အောက်ဆီဂျင်လေးလွတ်သွားတဲ့ဟာရင်းနဲ့အဖွားကြီးကနောက်ဆုံးဆုံးသွားတယ်အိမ်သူအိမ်သားတွေသာသာသာသူယူကျုံးမရဖြစ်ကြတယ်အဲ့ဒီအချိန်မှာကျမဒီကိုမရောက်ခဲ့ရင်ဆရာကြီးမနေလာကိုယ်တိုင်အမေနာမှာရှိခဲ့ရင်ဒီလိုဖြစ်မှာမဟုတ်ဘူးစဉ်းစားကြည့်ရ Painful memory, no? ခါသေးတဲ့ memory, no? Stainful memory, နာကြီးတဲ့ memory တွေကျွန်တော်တို့မှာရှိကောင်းရှိနေတယ် ကျွန်တော်မှအစကျွန်တော်အဖေကင်ဆာဖြစ်တာငါအဖေကင်ဆာမဟုတ်ခဲ့ရင်ဆေးများလောလောဆယ်ကြိုတိခဲ့လို့ရှိရင်မေမိုရီယယ်ဆာဗစ်ကိုရုပ်ဝါဒဆန်ဆန်ကြည့်ရင်ပြောက်မှခွန်အားကျွန်တော်မရဘူးကျွန်တော်မှအစမေမိုရီယယ်ဆာဗစ်ဒါမဲ့ရုပ်ဝါဒဆန်ဆန်မစင်စားဘဲနဲ့စပရစ်ချယ်ဘိုင်းကိုစင်စားရင်လေခုနကျေးဇူးတော်ချီးမွမ်းခြင်းလုပ်နေတဲ့ဗတ်ဒီကျေးဇူးတော်ချီးမွမ်းခြင်းတွေအစတရားတ
မတော်တော်မြင်လိုက်လိုက်မမြင်လိုက်လိုက်သူ့အဖေဘုရားသခင်ကြီးစိုးကိုချီးမွမ်းနေတဲ့တရားဟောဆရာအဖေအော်အလီတော်စင်လီကြောင့်ငါခွန်အားရပါလားအမျိုးကျွန်တော်မတော်ဘူးနော်ကျွန်တော်မြင်လိုက်ချင်မှမြင်လိုက်ရမယ်သိချင်မှသိလိုက်မယ်ဒါပေမဲ့ memorial service ကိုပါဝင်လာတဲ့လူကြီးကတိုင်းလူသားတိုင်းဟာ memorial service ကိုကြားနာခြင်းအဖြစ်စောက်တရားဖြစ်စေတယ်ဒါဝဉဉ်ပိုင်းဆိုင်ရာကြည့်ခွန်အားရတယ်ဒါပဲအစိုးရကပဲပြောမလားအရှိုးရကအမျက်ပဲပြောမလားအကောင်ရကပဲအစိုးရကအမျက်ဟောအစိုးရကအကောင်အစိုးရကအမျက်ဘယ်ကျွန်တော်ခေါ်မလား memorial service ကိုဝဉဉ်ပိုင်းဆိုင်ရာမျက်စိနဲ့ရှင်တတ်ရင်လေမြင်လိုက်လိုက်မမြင်လိုက်လိုက်အမျိုးတော်တော်မတော်တော်ဘာမှပတ်သက်မှုရှိရှိမရှိဒါလည်းမဆိုင်ဘူးလူတိုင်းကွာရစေတာ memorial service ပဲเนาะဒါထူးခြားချက်เนาะ collective
concept of Thanksgiving. လူတိုင်းအတွက် collectively မင်းလည်းခံစားရတယ်။ငါလည်းခွာရတယ်။ဟောအော်ဒါအန်ဒီဒိုဆယ်လီအတွက်။ဒီနေ့အောင်မှုပေါ်ရဆိုတာသူတို့အတွက်ကျွန်တော်ဖျားဆုတောင်းပေးနေတာမဟုတ်ဘူး။တခြားဘာသာကအမြဝေတယ်ဆိုတာတခြားဘာသာတွေကအမြဝေတယ်ဆိုတာသူတို့ရဲ့ဝိညာဉ်ကတခြားဘုံကူမှာရောက်နေဒီဘုံတခုမှာရောက်နေတဲ့ဝိညာဉ်ကသူတို့ကိုသူတို့သွားလို့မရတော့လို့အနောက်ကအမြဝေမှာသူတို့ကိုတွန်းအားပေးတာအနောက်ကအမြပြမှာသူတို့ကတွန်းအားပေးပြီးတော့ချားကောင်းတဲ့ဘုံကိုသူတို့ရောက်ဖို့အတွက်ဒီကလူတွေကအမြပေးနေတယ်ဒီနေ့အမြကျွန်တော်ရွေးဆက်ချအမြပေးဝေနေတယ်ဘုရားရှိခိုးမဟုတ်ဘူးတနည်းအားဖြင့်မှာကပ်ပြီးတော့ကျွတ်ပါစေလွဲပါစေလို့အော်နေတဲ့ဘုရားရှိခိုးမျိုးမဟုတ်ဘူးနော်မဟုတ်ဘူးတွန်းအားတခုမဟုတ်ဘူးသူတို့အတွက်တွန်းအားလည်းမလိုတော့ဘူးဘုရားသခင်မှာရောက်နေပြီးပြီကျွန်တော်တို့သာလေသူတို့ရှိရကိုတွားမယ်ဟာငါတို့ဘလို့သူတို့အတွက်အသက်ရှင်ခဲ့မယ်သူတို့ယုံအသက်ရှင်ခဲ့တဲ့အချိန်တွေကိုငါတို့ပြန်သုံးသပ်ပြီးတော့ငါတို့သူတို့ဘလို့အသက်ရှင်ခဲ့တယ်ဆွဲဆိုတာငါတို့ဘလို့နှီးအောင်ပြန်လိုက်မယ်ဒါကျွန်တော်တို့အောက်မှုပဲကျင်းတို့ချင်းမွန်ချင်းနဲ့နော်ခွန်အားတရတယ်ကျွန်တော်မှဆက်အောက်မှုပဲကျင်းတို့ချင်းမွန်ချင်းချို့ကျင်းတို့ချင်းမွန်ချင်းဆိုကျွန်တော်မမြင်လိုက်ဘူးကျွန်တော်မသိလိုက်တဲ့လူတွေကိုကျွန်တော်တရားတော်ခေါ်ရတဲ့အချိန်တွေရှိတယ်အင်ရှင်တိုင်ကရှင်မိသားစုကသူတို့ရဲ့အဖေရဲ့သူတို့ရဲ့သွားတဲ့ဟိုဘုရားသခင်ခေါ်သွားတဲ့သူတို့ရဲ့မိသားစုရဲ့ကောင်းခြင်းကိုပြောတဲ့အခါမှာကျွန်တော်ဘုမသိဘာမသိနဲ့တရားတော်ဟောတဲ့လူတော်ကျွန်တော်ခွန်အားရတယ်ဒါပါကြောင့်လေအောက်မှုဘွေရာကိုခံစားတတ်ရင်အောက်မှုဘွေရာကျွန်တော်တို့ကိုခုန collective identity နော်အလုံးကျုံးဝင်စေတဲ့ဝိညာဉ်လက္ခဏာအမှတ်လက္ခဏာရှိတယ်ဆိုတာကိုကျွန်တော်ကိုနားလည်စေတာ memorial service ပါPainful memory to joyful memory. Okay? Painful, sinful memory to joyful memory. Piaoshun ne memory, jono phit paw la. Jono ma sa. No. Phyat kin ga piao wi lai da jono lo ko. Di ni anti dorsal le ye au mu pwe ko jono ni ne di lo be jono pyo chin ma de. No. Da ro aman mi ro di ni di chao lo jono pyo mu phyu da mae anti dorsal le ye ဒီနေ့ပြအောင်မှုဘွေရလဲတိုက်ဆိုင်နေရအတွက်ဒါကိုလည်းကျွန်တော်ဒီနေ့ဘုရားရှိခိုးတဲ့အချိန်မှာခွန်အားပေးခြင်းလည်းဒီနေ့ဖြစ်ပါတယ်။ခေါင်းစဉ်က they still speak they still speak through us and by us ကျွန်တော်မှတစ်စိကျွန်တော်တို့အားဖြင့်သူတို့ဟာကျွန်တော်တို့ကိုစကားပြောနေတယ်ဆိုတာကျွန်တော်တို့နားလည်ဖို့လိုပါတယ်ဒီဘေဝရစာခန်းကြီး71အငယ်39နဲ့40မှာပြောလဲထိုသူပေါင်းတို့သည်ချီးမွမ်းခြင်းသို့ရောက်တော်လဲဂရုတော်အတိုင်းအကျိုးကျေးဇူးကိုမခံရဘူးတဲ့သုံးချက်စဉ်းစားမယ်နော်ပထမတစ်ချက်ကထိုသူပေါင်းတို့သည်ယုံကြည်ခြင်းအဖြစ်ချီးမွမ်းခြင်းသို့ရောက်တော်လဲဂရုတော်အတိုင်းအကျိုးကျေးဇူးကိုမခံရဘူးထိုသူပေါင်းဆိုတာဘာလို့ပြောရလဲကျွန်တော်တို့ဟိုပြောတာမဟုတ်ဘူးကျွန်တော်တို့ကနေလွန်သွားပြီးတော့ဘုရားသခင်တွေ့အသက်ရှင်ခဲ့တဲ့လူတွေယုံကြည်ခြင်းအပြင်ဘုရားသခင်သူတို့ကိုချီးမွမ်းခဲ့တဲ့လူတွေအန်တီဒိုဆယ်လီတို့ချီးမွမ်းခြင်းတို့ရောက်တော်လဲဂရီတော်အတိုင်းအကျိုးကျေးဇူးကိုကျွန်တော်တို့ကမခံရဘူး No Even though they are commended for their faith they did not receive what was promised.ကောင်းကြီးပေးတဲ့အတိုင်းသူတို့ကိုဂတိပေးတတ်တယ်သူမခံစားလိုက်ရတဲ့လူတွေလောကကနေကျွန်တော်တို့အဖေမိတွေအာဗြဟံတက်တာကိုကြည့်ကြည့်ဖျားသခင်သူ့ကိုစခေါ်တဲ့အခါမှာလေသူထွက်သွားတာသူများတွေသူ့ကိုအယူလောင်ပြောတယ်ဘဒူဘဒူခေါ်မှန်းမသိဘဲအရာခေါ်မှန်းမသိဘဲဖျားခေါ်မှန်းမသိသူတို့ခေါ်တဲ့ဖျားမျက်စိမြင်နိုင်တဲ့ငါတို့မမြင်တဲ့ဖျားလည်းမဟုတ်ဘူးသူကိုလူတေတယောက်လိုပဲသူများတွေမြင်တယ်အယူတယောက်လိုပဲသူ့ကိုမြင်တယ်အာဗြဟံနှုတ်နဲ့ပြားရည်စီးတဲ့ခန္ဓာပြူအာဗြဟံကိုဘုရားသခင်ကွန်မန်ပေးပြီးတော့ထွက်တဲ့ခါမှာသူတူလောတာတော့သူ့ကိုနားမလည်နိုင်ဘူးသူတူလောကကရေမြေတွေနဲ့ခြံဝင်းတွေနဲ့အကုန်လုံးသူနွားတွေနဲ့ရေကြီးရမျက်လူရအားလုံးစကြက်တွေနဲ့ပြည့်စုံနေတဲ့အချိန်မှာဦးလေးဘယ်ကိုထွက်သွားမလဲသူ့ဦးလေးအာဗြဟံဘယ်ကိုထွက်သွားမလဲသူတူလောကတာတော့သူ့ကိုနားမလည်ဘူးတန်တရားရှိတယ်ဒါပေမဲ့အာဗြဟံစိတ်မပြတ်ဘူးเนาะဖခင်ကငါ့ကိုဂတိပေးတဲ့ခန္ဓာပြည်ကိုငါ့ကိုပို့မယ်လို့
ကတိတော်နဲ့ရှင်တဲ့ယုံကြည်ခြင်းကိုသူနားလဲတဲ့အခါမှာလက်တလုံးသူနောက်ဆုံးသူမခံစားမယ်သူနားလဲအာဗြဟံနောက်ဆုံးခံနေပြီမွေလိုက်အောင်တော့အာဗြဟံနောက်ဆုံးသူတည်တဲ့အခါမှာလေဟိတ်တိလူမျိုးအမျိုးသားအေဖရုန်ဆိုတဲ့ပိုင်ဆိုင်တဲ့မြေကွက်လေးမှာအာဗြဟံတကြိုလဲတာပဲကျွန်တော်တို့အဖေတွေကျွန်တော်တို့ဘိုးဘေးတွေယုံကြည်ခြင်းအပြည့်ကျွန်တော်တို့တဲ့ချီးမွမ်းခြင်းခံရပြီမဲ့ကျွန်တော်တို
Abraham, ပြောတော့လူမျိုးကြီးဖြစ်စီမယ်အခုငါတောင်းပြန်တောင်းနေပြီဆိုတော့ကသူအများကြီးတက်နိုင်တယ်သူမပြောဘူးเนาะတမုတ်တရားသဲလုံးတက်ပြလူမျိုးကြီးဖြစ်စီမယ်လို့ပြောပြီမယ်ငါ့ကိုဘာကြောင့်ငါတူဦးကြီးတော်သားဒီသားလေးကိုငါတတ်လိုက်မျိုးကားမိလူသားနေနဲ့သူအများကြီးတွေးနိုင်တယ်ဒါမဲ့သူမတွေးပါဘူးเนาะပြောတော့ခါနံပြီနှုတ်နဲ့ပြားရင်စီးတဲ့ခါနံပြီပြောပြီးတော့ငါ့ကိုနောက်ဆုံး Abraham di ede agandu lu niyare tema ve niyare Abraham so so la ji te nai ni le i le chan sa ma yi da 1969 khu ne ko the year of the uprooted people lo tu lu di de zain de ya sa ri ni lo kho ja le ga ba ma a chi mye ma shi de lu ri po po mya la le khu chan lu new york so yin homeless de bo အခြေမြင့်မရှိဘူးတနေရာတနေရာဧည့်သည်လိုပဲတဲလေးထိုးပြီးတော့နေတယ်ဒီနှစ်ဒီလိုမျိုးကဘာမှလူဦးရေတွေများလာတဲ့ခါမှာ1969ခုနှစ်ကိုသူတို့ကနှစ်တစ်နှစ်တတ်မှတ်ပြီးတော့မှကုလသမဂ္ဂကသဇင်းတရားစာအခြေမြင့်မရှိတဲ့လူတွေအတွက်ဒီနှစ်ကဒီနှစ်ပဲလို့သူတို့တွေတက်မှတ်ပြီးတော့သူတို့လောက်ကြတယ်အာဗြဟံလည်းဒီလိုပဲเนาะအပလူတက်ပီပယ်ပီပယ်ဘောသူလည်းဒီလူတွေထဲမှာသူပါတယ် ဂျစ်စီတွေလိုပေါ့တနေရာတနေရာရှေ့ပြောင်းနေတာအခြေတည်းအခြေတကြမရှိတဲ့လူတွေအိုမဲအိမဲအခြေကြတချင်ကြရင်ဖြက်လိုက်တွဲလေးဖြက်လိုက်အာဗြဟံဒီလိုလူအနေထားနဲ့သူသွားခဲ့ရတာပါเนาะဒါမဲ့အာဗြဟံစိတ်မပြတ်ဘူးဘုရားသခင်ငါ့ကိုပြောတော့တော့နှုတ်နဲ့ပြားရင်စီးတဲ့ခါနံပြီလို့ငါ့ကိုပြောမယ်ငါတကယ်တမ်းလက်တွေ့ခံစားတဲ့ခါမှာငါနတ်သိမဲ့အာဗြဟံဘာမှမဖြစ်ဘူးမပြောဘူးတော့ ငါမှာမပြည့်စုံတဲ့ဂတိတော်ဟာငါသားသမီးမှာပြည့်စုံမယ်ဆိုတဲ့အနာဂတ်ကိုမျှော်မှန်းတဲ့ယုံကြည်ခြင်းအာဗြဟံမှာရှိတယ်။ဒီနေ့ကျွန်တော်တို့လောကနေလွန်သွားတဲ့သားသမီးတွေကျွန်တော်တို့ရဲ့အဖေမေအန်တီဒိုဆယ်လီတို့ငါသက်တာမှာငါမပြည့်စုံခဲ့ပေမဲ့ဘုရားသခင်ရဲ့ဂတိတော်ဟာငါရဲ့နောင်လာနောက်သားမှာငါပြည့်စုံသွားမယ်ဆိုတဲ့အနာဂတ်ကိုမျှော်မှန်းတဲ့ယုံကြည်ခြင်းရှိခဲ့လို့ဒီနေ
ကျွန်တော်တို့အဖိုးတွေဒါမဲ့ဘုရားသခင်သူတို့ကိုချီးမွမ်းခြင်းအရာမှာနံပါတ်1ထားခဲ့တယ်ကျွန်တော်အဖိုးတွေခက်ကကျွန်တော်အဖိုးဆိုရင်စနေဟောပေါ့စနေညလေးကစပြီးတော့ဆန်းနေလိုက်ကျော်မီးရမမွေးရောစန်ဒီမီးလည်းမမွေးမီးလို့စားတယ်ထမင်းတော်မချက်စားဘူးကျွန်တော်ခွဲကြမှာဆိုရင်ပြဲပဲပြုတ်တယ်တော့စန်ဒီမလာဘူးဗမာမဆိုရင်ပဲပြုတ်တယ်တော့မအော်ရဲဘူးအရင်တော့ဘယ်လောက်ကြက်ခဲ့လဲလက်လျှောက်ခဲ့လဲ strictly ယုံကြည်ခြင်းမှာအရင်မိုးပေးတယ်စဉ်းစားကြည့်ပါခရတော့ရှိခုပြန်လာတယ်အခုကရင်တော်တော်များများကျွန်တော်လမ်းမှာတွေ့တယ်အထုပ်ကြီးနဲ့ဈေးပြန်လာတယ်တရာဟုပေါ့တရှိနေဘာဟဲ့သမီးလို့ဆရာကြီးအိမ်မှာဧည့်သည်ရောလို့ဈေးဝယ်ရတယ်ကျွန်တော်ရှိရတယ်ကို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 ယ်ကွာလဲတွေ့တဲ့လူတွေလည်းကျွန်တော်ရှိပါတယ်ဒါလည်းနားလည်ပြီးတဲ့အချိန်ကတိုင်းတာရစန်းတင်းမှာကျွန်တော်ဖျားရတယ်ရှိခိုးပြီးစားဖို့တောက်ဖို့အပြစ်မှမစားဖို့အိမ်မှာပဲစားကြတယ်ဖျားကြောင်မှာလည်းအပြစ်မှဝယ်စားတဲ့ထုံးစံမရှိဘူးမွန်မယ်ရောက်တဲ့အခါမှာဖះသောရှိကိုတရားတော်ဟုတ်ပြီဆရာလဖိတ်ဆိုင်သွားရအောင်ကျွန်တော်ကလဖိတ်ဆိုင်ထိုင်ကြောချမ်းရအောင်အလေးချင်းမရှိခဲ့ဘူးအလေးထလည်းကျွန်တော်မရှိခဲ့ဘူးနော်တချို့လူတွေအဲ့လိုတွေရှိကြတယ်အတိုင်းတချို့ကလည်းဟာစန်းတင်းမှာတော့မလွဲမချောင်သာလှုပ်လှုပ်လို့ရပါတယ်လှုပ်တော့တချို့တွေလွဲချောင်ရတယ်လူစင်ပေးကြတယ်တကယ်တမ်းကျွန်တော်နဲ့ဘိုးဘေးတွေအသက်တာကိုကြည့်တဲ့ခါမှာလေဒီလမ်းကဘယ်တော့မှမလွဲသွားဘူးနော်နောက်လူတွေကလွယ်လွယ်သွားတာဝိညာဉ်ဘုရားသခင်ကသူတို့ကိုပေးတဲ့ချီးမွမ်းခြင်းမှာသူတို့လောက်ချီးမွမ်းခံရတဲ့လူကျွန်တော်တို့ရှိရလူတွေမရှိတော့ဘူးနော်ဒါမှမဟုတ်သူတို့ဂရီးတော်အတိုင်းအချိုးကျူးစုကိုသူတို့မကောင်းကျွန်တော်တို့မခံရရဘူးအာဗြဟံနောက်ဆုံးစဉ်းစားကြည့်နေအများကြီးသူဘုရားသခင်ကိုသူပြန်ပြီးတော့အော်ပြောလို့ရတယ်အများကြီးသူဘုရားသခင်ကိုအော်ပြီးတော့မှတရားပြန်ဆွဲလို့ရတယ်အခုချိန်နဲ့ဆိုရင်ပြောလို့ကတမျိုးလှုပ်တော့ဒါပေမဲ့အာဗြဟံက
ဖျားသခင်အကြံစီရငါသားသမီးမှာပြည့်စုံမယ်ဆိုတဲ့အနူးကျင်လို့ရှင်အတွက်သူကမြုံမန်းတဲ့ခါမှာဖျားသခင်အလိုတော်ကိုသူကိုခံခဲ့တယ်။ဒါကြောင့်မို့သူသူအပေါင်းတို့ဒီချီးမွမ်းခြင်းတို့ရောက်တော့လေအဒီတော်တိုင်းအကျိုးကျေးဇူးကိုမခံရဘူးတဲ့။နော်။အရှင်ဘိုးဘေးတွေကျွန်တော်တို့ထက်ကသွားတဲ့ကျွန်တော်ရဲ့ရှေးယုံကြည်သူတွေကျွန်တော်တို့နောက်ကောင်းကြီးမခံစားခဲ့ရဘူး။နော်။ဒါကြောင့်မို့သူတို့ယုံကြ
不看啥哩哩，不不多，接触了起码哩哩，偏南部人多，走路就啥不路吧嘞。土壤阿地比多卡，阿么的咩，别了嘛比乌的新波路比人咯。那走路阿皮米哩，走路阿么的咩比个哩，走路地要唔啦，要哪个？老干嘛？宝宝哩，走路米巴哩，再选个人。阿么哩个么表呢？爸妈比人穿嘛么？多嘛哩做嘞？多远哩？走路带嘛么？走路米哩？老干个，恁恁恁恁恁，阿皮米哩，刚从再选个家。大伙就那边生产比较嘛，都都阿些阿路地呢，偏得跟高级啊，不看啥子了个，哪来在现在不样对？不他妈的吃阿片，就那空阿片就嘛嘞，都得要吃个巴嘞。阿白叫你父母个，他都都的阿路嘛巴呗，送年金我们要不嘞 ？Apart from us, they should not be perfect。阿路嘛巴呢，都都送年金我们要不？哎呀，路嘞，不老高个，高个，阿古路嘛高个，那个呗，牛鸡。但是那嘛，自己白坡西嘛，自己白路木坡西嘛，哎呀，路嘞，不老白高高高高路上个，阿古那些路里的路嘛高个，再来又走路呗。都那么八百年，就那寿命牛，我们要五。爸妈们表呢，就那熟悉路呗，自己。到快递吃的，你给啥的估计？熟悉嘛？到快递吃的，到快递吃的，血啊漏多的流啊！到快递吃疲劳，到快递有热的，到快递有热的出来哦。啊，我哥叔叔偷偷没看门呢，爸爸来看我，弄的流血，别在那跌倒了。那爸妈别弄，哎呀，流漏多了，过于高压片流，漏流，过于高压片的，弄，这农业片没的，过于高压漏开的，这农干了加拉米，看看讲讲表是干的。你那猪肉的啊，刚从就那肉送人不远对，猪肉啊刚从带新开的路，都肉送人不远嘞，就那刚从边带新木路嘛嘞，喏，偷猪肉的俺都没办法嘞，送人钱我们要的路，俺猪肉没办法嘞，俺都来送人钱我们要不，到底我今天哪里不路嘞，喏，公平没的，啊刚从不路带新开嘞，俺都对不路带新开。吃鸭腿，特别来上菜的，配菜打的垃圾的，哎喽，这个文化，没搞呢，明年都要表达了，啊，吃鸭骨别阿看的，这里过夜打的没有，配菜打垃圾的，阿看的出来这个文化，都要 negative， 万能表年呢都要表不了这个文化，伊 negative 年呢没表白呢 ，positive 年呢表现啥子呢？过夜打的。啊，新我们电瓶来呢，没办法打我们酒。喏，今天老干嘛？过年打嘞，
the bag will go to them moving and say, I'm going to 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 มาดูลูกเว้ยลีนั้นเราเป็นนี่ดูเลเวลถองไงแม่กว่าดีตุ้ยขอดีไม่ใช่สิเลยเจเนอเรชันส่วนลีเนียร์มีเปล่าหมดผู้อภัยเลยแต่มาตาเลยแต่มามีเลยแต่มามีเลยแต่มาส่วนดีลีเนียร์ที่มีเปล่าตัวเลยเจเนอเรชันก็มาทำเด็ดเอาเลยกงปีปีอาทิตย์เว้ยสิเราไม่งาดูเลยแต่มา งาดูเยตาตมีเดงาดูเด็กก็จะเส้นเมียมาสุดเลยยูบายุงชีเกดีตาตมีอะไรงาดูเด็กจะเส้นเมียมาสุดเลยยูบายุงชีเกดีลูเรียเด็กก็จะลุเตะตัวมาเว้ยยูจีเจมาเลยดีดายเว้ยงาดูตาตมีเดงาดูเด็กยูจีเจมปูเมียมาเว้ยงาดูตาตมีอะไรงาดูตาตมีงาดูเด็กก็ปูเมียมาสุดเลยดียูจีชีเจนเสียงเนี่ยพยายามจะเก่งจังรู้กูตาดูเด็กสานเนี่ยปีสุดเนี่ยเงาดาวเขามาลูเรียนขอจามา Who am I? What am I? Where I start from? Where am I sala? Chinta wa sala, kachimbiya sala, nea sala. Know thyself, go bian jin. A may pay the blow, chan lugu. Pay again, kaunji people, mint again. Chan long hang it on. Chan long a conalane mule, dahu, lama piro, chan o, pan bong jolema, da la lo bian tera. Aku cendiri cerama situ abis daya ni, macam ni sih. Tapi lalu abis baik dekau, lalu siang pun teh tayu mah, abis ni cina aku lain mana ni abis ni, nule taylu miao. Tung mau ni liang sah, kalau si najis jual tak tak abis mah. Tapi kat ini cina abis sekarang nam tahu sih. Tapi cina niu ye tak ni tak kena biar le, si najis. Tapi kat ini alu. Amiri belau ye naga le, senarai cina, no. Pungwe tu lo mui ke le, si di seni yau ni. Amiri mampu apa ni solu cina solu ni ngomu yau apa bu, no. Tu ni tu di mana tu lo apa? Cina tu yang ngomu cina apa amiri? Cuma kan aku tua bodoh, kari tu siar, guci mah kakak yang mampu dia no. Cina tamu la kan satu mah, ada aliwal. Jono amu tu mian lo, apa yang mereka tu mian mui luna solo. Ini mian yang orang kata jono awak song jauh ini, jono tahu le, apa macam jauh biro mian, ni buzara mian, ni ke tu, ni lewa lah. Kali le, apa macam kali le, tahun lalu jono awak kulong jono ni buzara mian, tapa ni aw, oh jono senarai ni, apa ni di lubuh ni ngaruh tak hebat lah. Kuku lai, di ni ayam mian kuku lai nale, senarai ni, senarai, senarai. เดี๋ยวฉันนี่มีอุปการะกันเลยจนรู้พี่ไม่มีบ้านเลยยี่เว่ยยังคงมางานรู้ชีช้าเลยรู้เปล่าเว็บเปล่ายังคงรู้เปล่าที่ยาวตัวรู้เปล่าวิจารกันไงอะไรแต่เส้นมีเส้นมาเกรย์รู้อะไรเนี่ยโน่ดีเนี่ยตัวรู้มาป่าวันนี้จนรู้ส่งเงินยังไม่เอาบุจนรู้ไม่ใช่เลยตัวรู้ส่งเงินยังไม่เอาบุโน่ฮ่าไม่งูจีดันเนี่ยไม่พี่เรื่องมีนาดูดูเว่ย ตายอ่ะคนอ่ะจำนวนอาบิดรู้สึกฮาเปียวนี่ละกูสาธุจีจ้าเปียอ๋อเราชูมีเสียตัวกูสาธุจีจ้าไม่มีผิวงามมีนั่นเนี่ยดูดูไปลูกตุ้มยาชิมวันเนี่ยจำนวนเราเปียวเราไม่ถือกูสาธุอาบิดได้สิเนี่ยตุ้มเปียดีตัวเว้ย คริสต์อินมีไอแอมอินคริสต์คริสต์ตัวตัวคริสต์ตัวบอลัวงาเทียคริสต์ตัวเตชินะสุดาดาตบอเว่อภิมีเดียจำนวนอาภิเดียมเตชินีละลีทีนี้คือการเมื่อมีนั่นเนี่ยเมื่อเปิดตีนั่นเนี่ยดูดูเบสุดเลยพี่อะไรดูดีมีอะไรเคยเชนี่ยเส้นอะไรจีบะโน่ตัวมีอะไรชิมวันบ่อยแต่ตอนเนี่ยแต่เชนมูจำนวนดูบาร์เลยฮ่าเมื่อแต่เชนมูเมื่อเปิดรีบลูแต่เชนเลยอภิรีจำนวนละ อมูลเราไม่สาวนั่งเงี้ยแม่จันนุเราจันทร์สามมาตั้งแค่วิแม่จันนุเราตายเลยสุดละมีอะไรมาทำบ้างจันนุเราพยายามมาเดี๋ยวสุดละจันนุเราไม่ได้มาทายเลยอภิมีดีด้วยจันนุเราจีรุษายาวไปเลยเนาะ
ဒီနေ့နော်အရင်လူတွေဘယ်တော့ကောင်းကောင်းဘယ်တော့ပဲတော်ခဲ့တော်ခဲ့နောက်လူအသုံးမချရင်တဲတဲ့ရေသွန်လို့အများကြီးပဲပဲကိစ္စဖြစ်ဖြစ်ဒါကြောင့်မို့နောက်လူဟာအရင်လူပြည့်စုံဖို့ရတဲ့ငါပန့်ဖို့မို့ငါအဓိကကြတော့ကိုယ့်ကိုပြန်တာဝန်ထားပြီးတော့ဒီနေ့ကျွန်တော်တို့ဘယ်မှာပဲဖြစ်တာဝန်ထားမှာဖြစ်ဖြစ်အရင်လူတွေကောင်းဖို့အတွက်ငါ့ကိုဘုရားသခင်ဒီနေရာမှာပြည့်စုံဖို့ရံအတွက်ပြ
တွေ့တကယ်လည်းခံယူတတ်တဲ့လူက joyful memory ပဲနော်ခွန်အားပြည့်ဝတဲ့ memory spiritual memory ဝိညာဉ်မိုင်းဆိုင်ရာတစ်ဖက်ကန်းခံအောင်ရတဲ့ memory service ကဒီနေ့ကျွန်တော်တို့အောက်မေ့သတိရတဲ့တာသမီတွေကိုပြန်အောက်မေ့နေတဲ့ memory service ဖြစ်ပါတယ်ဒါကိုကျွန်တော်တို့အရေးကြီးဖို့လိုပါတယ်နောက်ဆုံးတတိယတစ်ချက်ကဟိုမှာရေးထားတယ်ဖျားသခင်ဒီငါတို့အဖို့လို့ငါตา၍မြတ်သောယေရှုကိုရှင်စီတော်မူ၏ God has a better plan for us than them သူတို့ထက်ကျွန်တော်တို့ကိုตา၍မြတ်တဲ့အစီအစဉ်မျိုးဘုရားသခင်ကျွန်တော်တို့ကိုအစီအစဉ်ရှိပါတယ် No The goodness of promised land ခါနဗီနုနဲ့ဘုရားရည်စီးခါနဗီကိုအခုဒီနိုင်ငံမှာပြောကျွန်တော်ရောက်နေစဉ်းစားကြည့် No ဘုရားသခင် master plan နဲ့မှာကျွန်တော်တို့ကိုသူတို့တက်တာ၍မြတ်တဲ့ကျေးဇူးကိုခံစားဖို့ရန်ဒီကိုကျွန်တော်တို့ပို့နေတာပဲအဖေမေတွေမစားဘူးသေးတဲ့အစားတောက်တွေကျွန်တော်တို့ဒီနေ့စားတယ်ဒီနေ့စားပြန်တဲ့ပြန်တော့ပို့ရန်လို့ပြစ်တဲ့လူတွေ expire date တွေအများကြီးပမာပြီမှာငတ်တဲ့လူတွေပုံအဝတ်တောင်မှဒီမှာတစ်ထည်ဝတ်တစ်ထည်ကျိုးဟိုမှာဖင်တုံးလုံးပြင်းနေတဲ့ပမာပြီမှာငတ်တဲ့လူတွေအများကြီးစဉ်းစားကြည့်ရင်ဒေါ်လာကျွန်တော်တို့ကျွန်တော်အဖိုးတယောက်ဆိုရင်ဒီတစ်ခါနေငွေပြန်လိုက်ဒေါ်လာမြင်မှုကျင်လို့နန်းရင်တို့တရွက်လောက်ယူတာပါဦးတစ်ခါမှမြင်ဘူးပဲစဉ်းစားကြည့်ရင်ဒီလိုလူတွေနော်ဒီနေ့စဉ်းစားကြည့်ပါဘုရားသခင်ကျွန်တော်တို့ကိုတာ၍မြတ်တဲ့အစီအစဉ်ထဲမှာကျွန်တော်တို့ကိုပို့နေတာကျွန်တော်ဒါကိုကျွန်တော်တို့နားလည်တတ်ရင်လေငါဒီနေ့အသက်ရှင်နေတာငါဘိုးဘေးတွေအတွက်ငါမိသားစုအတွက်ငါရဲ့သာသနာအတွက်ကိုကျွန်တော်တို့အမြဲတမ်းစိတ်သွင်းလို့ရပါတယ်ကာနမြို့မင်္ဂလာဆောင်ပွဲမှာကြားဘူးလေနော်ကာနမြို့မင်္ဂလာဆောင်ပွဲမှာပထမဘုရားသခင်ပေါ်ပြတဲ့နမိတ်လက္ခဏာစပီးကုံသွားတယ်တဲ့စပီးကုံတော့ခရစ်တော်ကကြောက်ရစေးဦးတွေရေပြန်ဖြည့်ခိုင်းပြီးတော့ဆုတောင်းတဲ့ခါမှာစပီးရေပြန်ဖြည့်လာတယ်တောက်တဲ့လူတွေကနောက်ဖြည့်တဲ့စပီးရေအရင်ဖြည့်တဲ့စပီးရေတည်းပူချူပါလားဒီနေ့ကျွန်တော်နောက်ဖြည့်တဲ့စပီးရေပါပူချူပါလေကျွန်တော်ပူချူတယ်ခရစ်တော်အားဖြင့်နော်မုံမငါဆိုရင်ကျွန်တော်တော့ခုမုံမချက်တာတော့အောက်မှာဟိုနောက်ဆုံးကြတဲ့လူတော့ရေမထိုးပါဘူးဘယ်မှာသာဆက်ဆက်နောက်ဆုံးကြတဲ့လူရေရောသွားရင်အရသာပေါ့ပေါ့သွားတာရှိတယ်နောက်ဆုံးလူကဘယ်တော့မှအနေစားအရေသွေးရပေါ့ပေါ့သွားတယ်ဘောတော့ဒါလောကအနေနဲ့ကြည့်မစို့ပထမစားတဲ့လူပဲအဆင်ပြေတယ်နောက်စားတဲ့လူရေရောတာပဲအရက်ဆိုင်သွားလဲဒီတိုင်းပဲအရက်တောက်တဲ့လူကမူးလာရေတောက်လဲမူးနေတာရေရောလဲသူမူးနေမှာပဲဘာလို့ရေရောမှလဲသူမသိတော့ဘူးလေနော်ပထမတောက်တဲ့အချိန်တော့ okay တယ်အရက်လေးကတော့ okay တယ်နောက်ခွက်တော့သူမမှန်တော့မမီတော့ဘူးလေရေပဲတော့လေသူမူးမှာပဲဒီသဘောပဲနောက်ဖြစ်တဲ့အရာကအမြဲတမ်းလောကနဲ့ကြည့်ရင်တန်ဖိုးရော့သွားတယ်အရေးသူကြကြသွားတယ်ဒါမဲ့ဝဉဉ်မိုင်းဆိုင်ရာစံစံနဲ့ကြည့်ရင်နောက်ဖြစ်တဲ့စပီးရဲ့ပူချိုးရဲ့ခရစ်တော်အားဖြင့်နော်ကျွန်တော်ဒီနေ့နောက်ဖြစ်တဲ့ကျွန်တော်စပီးရပါကုဂယ်ရီတို့ကျွန်တော်တို့နောက်ဖြစ်တဲ့စပီးရတွေကြီးပဲအဖေတွေအရင်ဖြစ်တဲ့စပီးရတွေမကောင်းမဟုတ်ကဲ့သူတို့ကောင်းမယ်လို့လည်းကျွန်တော်ရောက်လာဖျားသခင်အပြည့်ကျွန်တော်ပူချူစီတဲ့နောက်ဖြစ်တဲ့စပီးရည်တွေဖြစ်နိုင်ဖို့ရန်ဒီနေ့ဖျားသခင်ကျွန်တော်ကိုဒီမှာပြင်ဆင်ထားတယ်နော်နောက်ဖြစ်တဲ့စပီးရည်ကြီးပဲနော်ဒီနောက်ဖြစ်တဲ့စပီးရည်ဖြစ်လို့ဖျားသခင်ကျေးဇူးတော်ကိုများများချီးမွမ်းရအောင်ကျွန်တော်မအစနော်နောက်ဖြစ်တဲ့စပီးရည်ဖျားသခင်ကျွန်တော်ကိုအကောင်းဆုံးပြင်ဆင်တယ်ဆိုတာကျွန်တော်နားလည်ပြီးတော့မှအသက်ရှင်နိုင်တဲ့တာသမီတွေဖြစ်ဖို့ဒီနေ့ကြိုးစားဖို့လိုပါတယ်ဒီမှာအဖေမေတွေအသက်တာကိုပြန်လဲအောင်မေတ္တိယချင်းအဖြစ်အဖေမေတွေကဲ့သို့အသက်ရှင်နိုင်ရန်ကျွန်တော်တို့ကိုခွန်အားပေးပါတယ်နော် The memory of their life help
us to live like them. သူတို့ကဲ့သို့အသက်ရှင်နေဖို့ရန်ကျွန်တော်တို့သူတို့ခွန်အားပေးနေတယ်နော် The memory of their faith help us to believe in Jesus Christ နော်သူတို့ရဲ့ယုံကြည်ခြင်းကိုပြန်လဲအောင်းမေတ္တရာခြင်းအဖြစ်ကျွန်တော်တို့ကိုသူတို့ကဲ့သို့ယုံကြည်နိုင်ဖို့ရန်လဲကျွန်တော်တို့ကိုခွန်အားပေးနေတယ်နော် The memory of their deeds help us to do a good deedသူတို့ရဲ့ကောင်းဆုံးလှုပ်ဆောင်ချက်တွေအလုပ်တွေကိုပြန်လဲအောင်းမေတ္တရာခြင်းအပြင်ကျွန်တော်ကိုလည်းကောင်းတဲ့အလုပ်ကိုမကူမကတ်နိုင်အောင်ရည်သားမကူနိုင်အောင်ကောင်းကောင်းလှုပ်ဆောင်နိုင်အောင်ကျွန်တော်ကိုခွန်အားပြန်ပေးနေပါတယ် The memory of their love help us to love each other like them နော်သူတို့ရဲ့မေတ္တာကိုသူတို့ရဲ့လောကမှာချစ်ခဲ့တဲ့ဖခင်တစ်ခင်ရဲ့အချစ်အပြည့်လောကလူတွေကိုချစ်ခဲ့တဲ့မေတ္တာတွေကိုပြန်လဲအောင်းမေတ္တရာခြင်းအပြင်ကျွန်တော်တို့ကိုလည်းသူများတွေကိုလည်းကျွန်တော်တို့ကကျွန်တော်ကဲ့သို့ကိုရင်းစားပြီးချစ်နိုင်အောင်ခွန်အားပေးနေပါတယ်နော်ဒါအောင်းမေတ္တရာရဲ့အမတ်တဲ့အမတ်ရတဲ့လက္ခဏာကျွန်တော်တို့က minus တခုမှမရှိဘဲနဲ့အကောင်းကြီးပဲကျွန်တော်တို့ဘုရားသခင်ပြင်ဆင်ပေးတဲ့အစီအစဉ်ပဲဖြစ်ပါတယ်တရားမို့ they still speak by us through us in us from usကျွန်တော်အဖေကျွန်တော်မတစ်ဆင့်ကျွန်တော်တို့ထဲကနေစပြီးတော့သူတို့ကကျွန်တော်တို့ကိုစကားပြောနေတယ်မင်းကိုကြည့်တယ်နဲ့မင်းဖေအမေကိုငါမြင်ရတယ်ဆိုတာကိုအဖေမေအသက်ရှင်နေသေးရဲ့အသက်တာကိုကျွန်တော်တို့ယူတင်ဝတ်ဆောင်နေတယ်၍ကျွန်တော်အဖေမေဘယ်တော့မှမသိဘူးဆရာယူရတဲ့ဘယ်တော့မှမသိဘူးကျွန်တော်တို့ဒီနေ့မစ်ရှင်အသက်ရှင်နေသေးရဲ့ခရစ်တော်ဘယ်တော့မှမသိဘူး physically ကျွန်တော်နဲ့ real present မရှိပါမယ်spiritually in present ကျွန်တော်မှရှိပါတယ်เนาะ antidotally မသေးပါဘူးကျွန်တော်နဲ့ spiritually ရှိနေတယ်ကျွန်တော်နဲ့အတူရှိတယ် family နဲ့ရှိတယ်ဒီမှာရှိတယ်ဓမ္မမိတ်ဆွေနဲ့ရှိတယ်နယူးယောက်အသင်းတော်နဲ့သူရှိတယ်ပမာပြည်မှာရှိတယ်သူ့မိသားစုနဲ့သူရှိတယ်ဟိုအင်္ဂလန်မှာရှိတယ်သူ့ဆွေမျိုးနဲ့သူရှိနေဘာကြောင့်ရှိနေလဲ antidotally အသက်ရှင်နေတဲ့အသက်ရှင်ခြင်းပုံရိပ်ကိုနောင်လာနောက်သားသားသမီးတွေထင်ခန့်နေသေးဘယ်တော့မသိဘူးဘိုးကြောင့်ဆန်းဘယ်တော့မသိဘူးနော်ဘယ်တော့မသိဘူးဘာကြောင့်လဲဒီနေ့ဒီအသက်ရှင်နေတယ်ဘာကြောင့်လဲနောင်လာနောက်သွားတယ်ပုံထင်ဟတ်နေဒီသဘောပဲဒီတဲ့ကြီးတဲ့ဘုရားသခင်ကျွန်တော်တို့အသက်ရှင်တဲ့ဘုရားခရစ်တော်ကျွန်တော်အသက်ရှင်နေသူအသက်ရှင်နေတယ်မင်းကိုကြည့်တယ်နဲ့ငါမင်းကိုခရစ်တော်မြင်တယ်နဲ့အတူတူပဲမင်းကိုကြည့်တယ်နဲ့မင်းဖေမင်းမင်းဘိုးဘွားကိုငါမြင်တယ်နဲ့အတူတူပဲလို့သူများချီးမွမ်းနိုင်တဲ့ကာသမီးတွေဖြစ်နိုင်ဖို့ရတယ်ဒီနေ့အန်တီဆိုဆယ်လီရဲ့အမှုပေါ်ရမှာကျွန်တော်တို့ဒီဒီတချင်တော့ဘယ်လိုပဲအသက်ရှင်ခဲ့ရှင်လဲအခုချိန်မှာကျွန်တော်ဝิญဉ္ဇီယာပြန်ချဲ့ရအောင်ကျွန်တော်မအစနော်တချင်တော့တော့ငါတို့ဘယ်လိုပဲအသက်ရှင်ခဲ့ရှင်လဲဒီနေ့ဒီနေ့ကဒီအချိန်ကိုကစပြီးတော့ငါတို့ဂီယာပြန်ချဲ့ပြီးတော့မှအရင်တိုင်းဖုတ်လိုက်ဖုတ်လိုက်အသက်မရှင်တော့ဘဲနဲ့ထူးခြား၍အကျိုးအာနိသင်ရှိသောအသက်တာနဲ့အသက်ရှင်နိုင်ဖို့ရန်တွေ့ဒီသမားချမ်းစာအဖြစ်ခွန်အားပေးပါတယ်ရောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေယေရှုတင်နဲ့